ပြန်ပြီးတော့ကြိုဆိုပါရစေခေတ္တပြုံးမေးအစီအစဉ်ဓာတ်ရထုတ်လွှင့်တင်ဆက်ပေးနေရပါအခုဆိုရင်ပရိသတ်တွေအနေနဲ့ခေတ္တပြုံးမေးအစီအစဉ်ကိုဖုန်းခေါ်ဆိုလို့ရပါပြီဖုန်းနံပါတ်ကတော့39450 9566ဖြစ်ပါတယ်ဒီကနေ့ရဲ့အကြောင်းအရာကမိမိရဲ့ကလေးချူချာနေရတဲ့ပတ်သက်ပြီးမိဘအနေနဲ့ဘယ်လိုပြုစုစောင့်ရှောက်မလဲဆိုတဲ့အကြောင်းအရာကိုဒါဒီနေ့အစီအစဉ်ကိုဖိတ်ခေါ်ထားတဲ့ဆရာကိုဒါကိုအနေနဲ့ပေါ့နော်မိဘအနေနဲ့တိုင်ပင်ပြီးတော့ဆွေးနွေးလို့ရပါတယ်ရှင်ဟုတ်ပါတယ်ဆရာခုနကလည်းအာဟာရအကြောင်းနဲ့အများကြီးပြောသွားတယ်ဆိုတော့သိချင်တာတော့ရှိသေးတယ်ဒါဖုံးမလာခင်လေးမိခွန်းလေးချင်းမိထားလိုက်ပြီခဏခဏခြေသွားလို့ရအောင်နော်ဒါလည်းမင်းညံ့ပြီးခြေသွားရအောင်လို့ဆရာပြန်တော့တစ်ခုကဒါဝိတို့ကလေးငယ်တွေအနေနဲ့မစားသုံးသင့်တဲ့စားစာတွေရှိရဆိုပြီးကြားဘူးတယ်ပေါ့နော်ဒါတချို့ဆိုကော်ဖီတွေမတောက်သင့်ဘူးလို့ကြားဘူးတယ်ပြီးတော့ရင် energy drink တွေအဲအဲ့ဒါတွေကမတောက်သင့်ဘူးလို့ကြားဘူးတယ်ပြီးတော့ကလေးသိကြိုက်တဲ့လီပေါင်းမှုတွေပေါ့နော်ဒါအဲ့လို ready made စားစာတွေအဲ့ဒါတွေကရောကလေးတွေရဲ့ကြီးထွားမှုတွေကိုအဟန့်တားမှုတွေအဟန့်တားမှုနဲ့စိုက်နေတာပေါ့နော်အဲ့ဒါသိချင်တယ်ဆရာအဲစိုက်နေဆိုပြီးတော့လေတချို့သူ့တင်တာစားတန်းတွေပေါ့ကျွန်တော်ဖတ်ပါဟုတ်ကဲ့ဆရာဆိုတော့သူ့တင်စားတဲ့နေရတော့ကျွန်တော်ကတချို့ဒီသူ့ဘက်သူအုပ်စုလိုက်လုပ်တဲ့သူ့တင်နာတွေမှာတော့တချို့တွေတွေ့ရပါတယ်ဆိုတော့ဒီကဘာလုံးချီပြီးတော့လည်းတချို့လည်းလုပ်နေရတယ်ရှိပါတယ်ကျွန်တော်တို့ကလည်းဒီစေးပညာရဆိုလို့ရှိရင်ကျွန်တော်ကအချက်လက်ခိုင်လုံတဲ့ပုံမှန်အခြေခံတဲ့စေးပညာပေါ့နော် evidence based medicine ဆိုပြီးပြောတယ်အဲ့ဒါနဲ့အဲ့လိုမျိုးဆိုတော့တစ်မျိုးပေါ့ဒါပေမဲ့တခြားရကျွန်တော်ကလည်းဒီသူ့တင်နာစားတဲ့နေဒီညွန်ကိန်းတွေကပြောရတဲ့အပိုင်းလည်းရှိတယ်ပေါ့တည်ရောက်မှုရှိတယ်ဆိုတော့ကျွန်တော်တို့တွေ့ရပါတယ်တွေ့ရတယ်ဆိုတော့အခုတစ်ပြည့်ဒီကလေးတွေကဒီကျွန်တော်အာဟာရအဖြစ်အချို့ပေါ့နော်အဲ့ဒါတွေငငယ်ရယ်တောက်သုံးတာတွေဆိုရင်ဒါမတင့်တော့ဘူးနောက်တစ်ခုကဘာတစ်ခုရှုထောင့်ပြောရအောင်ဆိုအဲ့ဒီအချို့ကြီးကအရင်ချို့ပါတယ်ဆိုတော့ကျွန်တော်တို့ကနောက်ပိုင်းဆိုလို့ရှိရင်ငယ်တဲ့လူပေါ့ကြီးတဲ့လူပေါ့တကြားလျှော့စားဖို့လိုတာဟုတ်ပါတယ်ဆိုတော့ကျွန်တော်တို့ဒီတကြားအချို့တက်အများကြီးစားတဲ့လူတွေကဆိုရင်နောက်ပိုင်းဆက်ဆက်ဖြစ်ပေါ်တဲ့ရောဂါတွေကများတော့ရလာပါတယ်ဟုတ်ကဲ့ဖုန်းလာလေဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်အခုနှလုံးသရောကျင်းတာတို့သွေးကြောစီးကြိုတို့ဖြစ်တာရယ်လေဒီချိုတက်နေလေဆက်ကဲဟုတ်ကဲ့တတိထားပါမယ်ဟယ်လိုမင်္ဂလာပါဟယ်လိုခေတ္တပြုံးမေးခင်ရပါဟယ်လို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 ဟုတ်ကဲ့အမတီဗီတန်လေးတိုးပေးထားပါလားဟယ်လိုဟယ်လိုအာဟုတ်ဟုတ်ဟုတ်တီဗီတန်လေးတိုးပေးထားပါနော်အမhello hello hello အမပြောပါပြောပါပြောလို့ရတယ်ပြောပြောကြားလာပြီလို့ရကြားတယ်ကြားတယ်အမဆက်ပြောသွားရတယ်ဟုတ်ဟုတ်ဟောလीတာနည်းနည်းကြော်ပြီဟုတ်ကဲ့သူက TV ဈေးတိုက်နေရလीဟုတ်ကဲ့အာဟုတ်ဟော TV ဈေးကအရင်ကလေ4လလောက်ကတိုက်တာလीဟုတ်ကဲ့ကျလာတခါတိုက်ပြီးသွားပြီနောက်ထပ်အခု6လပြန်တိုက်ခိုင်းလို့တိုက်နေလေ။ဩဟုတ်ကဲ့။ဒါစီးလေးရင်သွားမှဆိုလို့သူ့ကိုဘလို့လေးပြုစုရမလဲပေါ့။ဟုတ်ကဲ့ဟုတ်ကဲ့။အဲ့ဆိုရင်ဟိုပြီးခဲ့4လတိုက်ပြီးသွားပြီအခု6လတခါအဲ့လိုပြန်တိုက်ပြီးခဲ့တဲ့သူ့အသက်4လတိုက်တာပေါ့နော်။6လထိတိုက်ရတယ်အဲ့ဒါပြီးသွားပြီ။ဟုတ်ကဲ့အခု6လတိုက်ဆိုလို့တိုက်နေတာအခု3လပြီးသွားပြီနောက်ထပ်3လကျန်သေးတာပေါ့နော်။ဩဟုတ်ကဲ့ဟုတ်ကဲ့။ဟုတ်ဟုတ်ဟုတ်။ဟုတ်အဲ့ဒါနဲ့ပတ်သက်ပြီးဆရာမေးပြပါမယ်။အဲဟုတ်ပြီ။ဟုတ်ကဲ့ဟုတ်ကျေးဇူးပါအမ။ကလေးအခု2နှစ်ကျော်ပေါ့နော်အတော့တော့ရှိပြီရဲ့ဟို6လရွယ်ကလေးက TV ဈေးတောက်တာပေါ့နော်7လအထိရဲ့ဟောဖုန်းပြန်ဝင်လာဟယ်လိုဟယ်လိုဟာရောအာဒီ7လအထိတိုက်ပြီးွားပြီပေါ့နော်နောက်6လတိုက်ဖို့အတွက်ကြံသေးရဖြစ်တဲ့အတွက်ကြောင့်အခု3လတိုက်ပြီးွားပြီရဲ့နောက်3လကြံသေးရပေါ့နော်အဲ့ဒါဆရာဆေးရင်ွားမှာဆိုလို့ရဲ့ဆရာအဲ့ဒါအမဘယ်လိုလုပ်ရမလဲဆိုတော့ဟုတ်အဲဆေးရင်မှာဆိုရင်တော့အဲညွန်ကြားတဲ့ဆေးကိုတခြားတိုက်ဖို့လိုတယ်ဟုတ်ကဲ့အဲတခါကျရင်တရက်ပြတ်သွားတာနှစ်ရက်ပြတ်သွားတာကိုပြီးမှပြန်ဆတာဆိုတော့ဆေးရင်သွားတယ်ပါအဲကြောင့်မလို့ကလေး TV ဈေးတောက်နေရတယ်မိဘပေါ့နော်တိုက်နေရတယ်မိဘတွေအနေနဲ့ကတော့တခြား glue site glue site ဆိုတော့ဘာဖြစ်လဲဆိုတော့ဒီကလေး TV ကကျွန်တော်တို့ပျောက်ကင်းပါတယ်တခြားလေသူ့6လတန်ဒီ9လတန်ဒီပေါ့နော်ဒီသူ့ကိုကုပေးနေတဲ့ဆရာဝန်ရဲ့ဒီညွန်ကြားတဲ့အတိုင်းတိုက်မယ်ဆိုရင်ပျောက်ပါတယ်ဒါကြောင့်ဆေးရင်ပါတီမဖြစ်အောင်ဆိုရင်ဒီကလေး TV ရဲ့ TV TV ဖြစ်ဖြစ်တဲ့ဝင်နာရှင်တွေတော့ကလေးတွေကိုတိုက်နေလို့ရအချိန်မှန်မှန်နဲ့ဆေးမှန်မှန်တိုက်ဖို့လိုပါတယ်နော်အဲ့လေတော့မပြတ်မကွက်တိုက်ဖို့လိုပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဆေးတောက်နေနေတော့ဒီလိုမျိုးဆေးရင်ဝါမျိုးမရှိပါဘူးနော်ဟောဟိုမရှိလားဆိုတော့မဖြစ်နိုင်ဘူးဆိုတော့တိတ်တော့မရှိဘူးသို့တော့ဟိုဖြစ်နိုင်ချေတော့နည်းပါတယ်အဓိကကတော့တချို့ကပြတ်လို့ပါကျွန်တော်တို့နိုင်ငံမှာလည်းအခုဘာဖြစ်လာလဲဆိုတော့ဒီဆေးရင်ပါတဲ့ TV တော့ဖြစ်လာပါဆိုတော့ဖြစ်လာတဲ့အခါမှာဒါအသက်သေဆုံးရတာဖြစ်လာတယ်ကုဆက်ခံတဲ့လူကလည်းတော့ပြင်းပြင်းထန်ခံရပါတယ်အဲ့ဒါလေးကိုတော့ကျွန်တော်ဒါကြုံရင်းနဲ့လည်းလူကြီးတွေကိုလည်းပြောရင်းနဲ့ပေါ့နော်ဆိုတော့ဒီလူကြီးတွေလည်း TV ဆေးတောက်နေလူကြီးတွေကလည်းဆေးကိုမှန်မှန်တောက်ဖို့လိုတယ်နော်တချို့ကလည်းတောက်တဲ့အပြင်ထိုးဆေးပါတော့ဆိုတော့ထိုးတော့လည်းကြောက်ပြီးတော့မလုပ်တဲ့အခါမှာအဲ့တခါကျရင်ဒီဟာကိုပြန်ဆပြန်ပြန်ဆပြန်ဆိုတော့အဲ့ဒါနဲ့ပြန်ဆပြန်အဲ့လိုမျိုးပြန်ဖြစ်နေရတယ်ဆေးရရှင်ပါလာတဲ့အခါတော့နောက်ပိုင်းမနိုင်တဲ့အခါမှာတချို့အခုကျွန်တော်တို့နိုင်ငံမှာလည်းအခုတော့ဒီကိုတွေးလာရတဲ့ဒီဆေးတွေ
မတိုးတော့တဲ့ဇင်ပါတဲ့တီဗီရောကဖြစ်ပြီးတော့တေဆုံးလုံးတဲ့ကျွန်တော်တွေ့ရပါတယ်တချို့လူငယ်လူလက်ပိုင်းမှာတော့တွေ့နေရပါတယ်ဟုတ်ကဲ့အဲ့ဒါလေးဟုတ်ကဲ့ချို့ကြစိတ်ပူလူနာရှင်နေအနေနဲ့ဆိုရင်ပေါ့လူနာတအားခံတီဗီဆီကတချို့ဆိုရင်တောက်ခါစားမှာအဲ့လိုမျိုးလူနာဟိုနည်းဆေးပြင်းတယ်ထင်တယ်နော်ဆရာအဲ့လိုမျိုးဆိုတော့မတိုက်တော့အောင်ရှိတယ်ဆရာတို့ကျွန်တော်ကတခါကျရင်သူ့တေချာလဲမှားပါတယ်ကျွန်တော်တို့ဒါပညာပေးတယ်ဆွေးနွေးတယ်ပေါ့နော်။အော်အုတ်ထင်းလူတွေရောဒါမှမဟုတ်ဆင်ဆောက်ချောက်လူတွေရောမိသားစုဝင်ရောတခြားတိုက်သူ့ကိုလည်းပါတာပေါ့နော်။ဟုတ်ကဲ့။တခြားအာဟာရပြည့်ဝအောင်စားဖို့ပေါ့နော်။တခြားတောက်ဖို့ဆိုတာလည်းပြောပါမယ်။ဟုတ်ကဲ့။ဟုတ်ပါတယ်။ဟိုတော်များတော့ TV ဖြစ်တယ်ဆိုရင်ကြောက်ပါတယ်။ဒါပေမဲ့ကျွန်တော်တို့သတိထားဖို့လိုတာကကျွန်တော်တို့နိုင်ငံမှာဒီ TV ဖြစ်ပွားနှုန်းကယနေ့ချိန်ထိရှိနေသေးတယ်။ TV ကြောင့်တည်ဆုံးတော့ကလည်းယနေ့ချိန်ထိရှိနေသေးတယ်ဆိုတော့သတိထားဖို့လို။ဟုတ်ကဲ့ပါ။ဒီဥစားကြပါနော်။ဟုတ်ပါနော်။အမဆိုလည်းဒါကိုယ့်ရဲ့ကလေးလေးကိုတိုက်နေရဆိုလည်းဆက်တိုက်ပါလို့နော်။လုံးဝမရက်လိုက်ပါနဲ့ရက်လိုက်မှကိုစိုးရမယ်နော်။ဟုတ်တယ်။ Hello မင်္ဂလာပါ။ Hello ။ဟုတ်ကဲ့မင်္ဂလာပါ။ခေတ္တပြုမေးစီစဉ်ရပါ။ဟုတ်ကဲ့အမဟိုလေးစားလေးရလေးတနည်းနဲ့နှစ်လရှိပြီတဲ့နော်။တနည်းနဲ့လားဟုတ်ကဲ့။ဟုတ်ကဲ့ဟုတ်တယ်မင်းကငေါမှုစားလို့လေဟိုမိတ်တွေတအားထွက်ပြီးတော့အော်ဟုတ်ကဲ့မကော်ဖီတိုက်တယ်ပေါ့နော်ဟုတ်ကဲ့ကော်ဖီတိုက်တယ်ဆိုတော့ဖေးနဲ့သူ့အဖေကဖြစ်လို့ကော်ဖီတိုက်တယ်ပေါ့နော်အော်ဟုတ်ကဲ့ဖေးကကော်ဖီမတိုက်ကြဘူးလို့ပြောတယ်ကော်ဖီကလည်းအနည်းငယ်ကြီးတယ်လို့မဟုတ်ဘူးနည်းနည်းပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ဖေးကော်ဖီနောက်ကဆိုးဆိုးနဲ့ဟုတ်ကဲ့ဒါလေးကိုအဟာရဖြစ်အောင်ပေါ့ဟုတ်ဟုတ်ဘလူးမင်းများကျွေးရမယ်ပေါ့နော်အော်ဟုတ်ကဲ့ဟုတ်ကဲ့ဒါလေးကဟုတ်ဒါလေးကဟိုစီးသွားတာလေဟုတ်ဟုတ်စီးသွားတာတအားနည်းတယ်ပေါ့နော်ဟုတ်ကဲ့စီးသွားနည်းတယ်ညာဘက်ရောက်ရှင်စီးသွားကျင်လို့ရှင်ဒါတအားကြီးလှိမ့်တာဩဓာတ်ပြင်းကစီးပေါက်ကျင်းတာပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ဘလိုလိုမျိုးဘလိုညာလေးများဘလိုလိုမျိုးလုတ်ပြီးဆင်ပြင်းလဲပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့မေးကြည့်ပြီးပါဟုတ်ဟုတ်မေးကြည့်ပြီးမယ်နော်မနော်ဟုတ်ကဲ့ကျေးဇူးများကြီးတင်ပါတယ်အားပေးနေပါတယ်ကျေးဇူးများကြီးတင်ပါတယ်မဟုတ်ဟုတ်ကဲ့မအားကြီးတင်ပါတယ်တနည်းနဲ့နှစ်လားဆရာအော်ခလေးကမိတ်တွေအရင်ထွက်တယ်တဲ့နောက်ပြီးထမင်းကိုကောင်းကောင်းမစားရတာတဲ့သူကခလေးကဘာကြိုက်နေဆိုကော်ဖီကြိုက်နေခုနဆရာကော်ဖီတောက်တာမကောင်းလို့ပြောသွားတယ်ဆိုတော့လေခလေးအနေနဲ့ဆိုရင်သူကအသူ့ရဲ့အဖေတို့အဖွားတို့ကလိုလိုက်ပြီးတော့ကော်ဖီကြိုက်တော့ကော်ဖီလေးအများကြီးတော့မဟုတ်ဘူးတိုက်တာပေါ့နော်အဲ့တော့ခလေးအတွက်အဲ့လိုကော်ဖီတိုက်တဲ့အခါမှာခလေးအတွက်ဘလို့ဆိုးကျိုးတွေဖြစ်နိုင်တယ်နောက်တစ်ခုကဆရာဟိုခလေးကတဲ့စီးသွားနေတယ်တဲ့အဲစီးသွားနေညမဆိုရင်စီးသွားရင်သူကလူးလှိမ့်နေတာပဲတဲ့ဟိုစီးနှံညောင်းကျင်းနေဆိုတာအဲ့လိုပုံစံမျိုးဖြစ်နေတာဟုတ်ယောက်ျားလေးပါဆရာဟုတ်အဲ့ဒါကိုလည်းပြောပြပြပါဆရာဟုတ်ကဲ့ပါအဓိကတော့ခုနကဒီစီလန်းကြောင်ကျင်းတာမျိုးသားယောက်ျားလေးဆိုလို့ရှင်တော့အဲတခါကျရင်ဒါကျွန်တော်တို့ကလေးဆောင်နဲ့ပြပြီးတော့လေတခါကျရင်ကျွန်တော်တို့ကဒီထိတ်ရေပြားဟိုပိတ်နေတတ်တယ်ပိတ်နေတဲ့ခါကျတော့တခါကျရင်စီးမတော်နိုင်ဘူးတခါကျရင်စီးအောင်တာဖြစ်တတ်တယ်ကလေးကအဲ့ရနေပြီးတော့ရောဂါပိုးပြီးဝင်တတ်တယ်တတ်နိုင်လို့ရှင်ကျွန်တော်တို့အဆင်ဟောဖြစ်တဲ့ဆိုရင်ကလေးဒါခွဲစိတ်ဆရာဝင်ဒါမျိုးချင်းသူဒီကိုသိစီအောင်လေဟုတ်ကဲ့ပြတ်တာတိုင်ပြင်တယ်ဒါကကျွန်တော်ထင်တဲ့ဟာတစ်ခုပါဘာလို့ဆိုမမြင်ရတဲ့ခါကျတော့ပြောရခက်တယ်ဟုတ်ဖြစ်နိုင်ချေတစ်ခုစဉ်းစားကြည့်တော့ပါဟုတ်ကဲ့ဆိုတော့ဒါမျိုးအဲ့ထိတ်ရေပြားပိတ်တာလားဒါမျိုးသူရဲ့စီလန်းချောင်းကိုကပိတ်နေရတာဆိုတော့တခြားကြောကရှာဖို့လိုတော့ဟုတ်နောက်တစ်ခုကဒီကော်ဖီတိုက်တဲ့ကိစ္စကတော့ကျွန်တော်တို့ဟိုလိုမလိုက်တင်ဘူးပေါ့နော်ကလေးကရမ်းနေနေပါလေကော်ဖီရဲ့ဆိုးကျိုးကတော့တခါကျရင်ကော်ဖီရဲ့ဒီဘာမှတော့ဘေးထွက်ဆိုးကျိုးတွေမှာတော့ရင်တုံတာဟုတ်ပါဘူးဖြစ်တတ်ပါဆိုတော့အဲ့လိုမျိုးဖြစ်တယ်နောက်ဒါမှမဟုတ်အဲ့လိုမျိုးပဲအဲ့လိုနည်းနည်းပဲတောက်ပြီးလိုပဲသူရင်ခံသွားလို့အစာမစားတာလားစားတဲ့ပြေပေါ့နော်အဲ့ဆိုကလေးကိုကျွန်တော်ကပြန်ပြီးတော့ဟိုအလေးချင်တဲ့တစ်ခုပေါ့ဟုတ်ကဲ့သူပါစားခြင်းနဲ့စားခြင်းနဲ့ဟာလေးတွေကိုကျွန်တော်တို့အရှောင်လေးတွေတော့အသားပလိုလေးသူ့အဲ့လိုမျိုးတွေကျွန်တော်တို့ဖန်တီးပြီးတော့ကျွေးဖို့လိုတယ်ခါကျကလေးတွေကလည်းဟိုအရှောင်ပါတဲ့အရှောင်ဆိုတော့အနေဖြစ်တဲ့အရှောင်တော့မဟုတ်ပါဘူးဟိုဒါလေးတွေကိုကြော်ပေးမယ်ကြက်ဦးကြော်ပေးမယ်စားတဲ့ပြေတနင်္လာဆိုတော့တိတ်တော့စားလို့တော့မရသေးဘူးရသေးဘူးဆိုတော့သူစားခြင်းနဲ့ဥမာဆန်ပြုတ်ပြပြလေးလားဒါမှမဟုတ်ရှင်လည်းကျွန်တော်ခေါက်ဆွဲပြုတ်လေးကိုနည်းနည်းလေးပေါ့နော်အဲ့ဒါလေးကိုများအကျုံနဲ့ခလောက်ပြီးတော့နည်းနည်းများကျွေးလို့ရမလားပေါ့နော်ဒါမှမဟုတ်ရှင်ကျွန်တော်တို့နွားနို့တို့ overdin တို့စသဖြင့်ဟိုအခြားသောဟိုပေါ့နော်ဒီတိုက်လို့ရတဲ့ဟာပေါ့နော်အဲဒီလေးတွေကျွန်တော်တိုက်ကြည့်ပြီးတော့ကလေးကိုလေဒီလိုပဲပြန်ပြီးတော့ဟိုသူအစားစားခြင်းတွေပေါ့အောင်လုပ်ပြရမှာတချို့ကလည်းဆေးကုခြင်းတာပေါ့နော်ဆေးကုခြင်းတဲ့ခါကျွန်တော်တက်ဆိုင်ရာကလေးဆရာအောင်နဲ့တိုင်ပြီးတော့အားဆေးတွေပါတိုက်ခြင်းတွေတိုက်ပေါ့နော်ဆိုတော့ကလေးစားခြင်းတွေပေါ့တော့ဆိုတော့ဒီရဲတော့ကျွန်တော်ထင်တယ်တင်းတင်းလာကြည့်တော့စားပြီးတော့တောက်တောက်သွားတဲ့ရောဟိုဘယ်လိုခေါ်မလဲဟိုစော့နေတော့အစာတော့တိတ်မမှတ်ဘူးဟုတ်ပါဘူးအဲ့လိုမျိုးတော့ဖြစ်တတ်ပါတယ်ဟုတ်ကဲ့လူကြီးကတော့ဟိုအချိန်မမှန်ကြွေးမှရမယ်နော်အခုနကဒီစီးနေတဲ့ကိစ္စတော့ပြတာနေတယ်နော်လေးနေနေနဲ့ပြဖို့လို့လူဟုတ်ကဲ့ဟုတ်ပါပြီဖုန်းခေါ်လို့ရပါသေးတယ်ရှင်ဖုန်းနံပါတ်ကတော့3950956466လို့ဦးမင်းလာပါ Hello Hello Hello. ဟုတ်ကဲ့အမ Hello. TV တန်လေးတိုးပေးထားပါလားအမ Hello. Hello. ဟုတ်ကဲ့အမရရပြောပါအမဟိုကနောက်က TV တန်လေးတိုးထားလိုက်အမ ဟုတ်ပါလေ 240 လေးနားနေပြီလား ဟ
ห้าเนี่ยห้าเนี่ยกูมาตัวกาแฟเย็นใจจ้ะดีละอ๋ออ่าเจ้าในใบตัวเลยกาแฟเย็นเนี่ยแหละอะไรตอกผิดเลยบ่เนาะอ๋อโอเคมีคืออะไรเนี่ยเป็นเนี่ยถ้ามาซื้อใบสุดเลยใจลุ่มยาวอ๋ออะไรลุ่มยาวลุ่มยาวเลยบ่เนาะตัวมีตัวเลยมีเลยตัวเลยช่วยแบบรู้ว่ามันเศร้าบ่เนาะตัวเจ้ามาไม่รู้ชื่อกาแฟดังเลยเจ้ามาสอดส่องเงี้ยแล้วกาแฟใจจ้ะอ๋อใช่จ้ะใช่ดีกู ถ้าช่วยมาสาวกาแฟได้เนาะเพชรชิกมาสูญญาเลยตอกแกนี่เลยตอกเลยบ่เนาะอะหลูอย่างใจจ้ะเฮาๆๆตะคู่ถ้าซ้ําเลยพาจําเลยสู่กาแฟเว้ยบ่เนาะโอเคๆๆเอ้าดูอ๋อบ่รู้ปูลีญาเปลี่ยนภิโรจุกเย็นน่ะลุ้มๆไม่อยากโอเคๆๆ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 ๆ
နဲ့နေလေညအဲ့လိုမျိုးကြိုက်တဲ့အချိန်တောင်းနိုင်တယ်အဲ့လိုဖြစ်နေရဆရာအဲ့ဘယ်လိုလုပ်အောင်လဲဆရာပိန်နဲ့ပိန်နဲ့ခလေးဟုတ်ကဲ့ပါအဓိကတော့ခလေးကိုလည်းပြန်ပြီးတော့လေဟိုသူဘာစားခြင်းလဲဟာတခုမေးပြီးတော့ဖြည်းဖြည်းချင်းနဲ့ဆွဲဆောင်အောင်ဒါလည်းခလေးရဲ့တရားဟိုဆွဲလန်းတဲ့ပြဿနာတခုဖြစ်သွားတယ်လို့ကျွန်တော်ယူဆတယ်ဆွဲလန်းဆိုလို့ပါတချို့ကလည်းကော်ဖီလေးတောက်လိုက်ရမှစိတ်ကြည်နေတယ်ကော်ဖီလေးနဲ့မှဆိုတော့အဲ့ခလေးကိုဒါလည်းကျွန်တော်ထင်တယ်သူ့အုတ်ထင်းသူရောအဲမိဘလေးမှလည်းတွားပြီးတတောင်ရှိတယ်ထင်တယ်သူတို့ပဲလိုလိုက်လို့ဟုတ်အဲ့လိုမျိုးအချင်းဖြစ်နေတာဒါမှမဟုတ်ရှင်လိုလိုက်တာမဟုတ်ဆိုတော့အเจ้าမှာကြတော့လဲชาคลีตอกก็ไปดูไล่ตอกมีล่ะป่ะเนาะสอโหมีบ้าดิอึดตินน่ะတော့မဟုတ်ပါဘူးတော်တော်အဲ့လိုမျိုးလေးအဲ့လိုမလိုက်တင်ဘူးเนาะဆိုအုတ်ထင်းသူတွေနေမဲ့အဲ့လေးဆိုရင်တော့သူ့ကိုချော့မို့ပြီးတော့လေဒီကော်ဖီရဲ့တောက်တဲ့အခါမှာဟိုတောက်မယ်ဆိုရင်တော့ဥမာ3ခွက်နဲ့3ချိန်ထဲဆိုင်တစ်ချိန်လောက်ပဲရှော့တောက်ကြည့်ပါလားဟုတ်ကဲ့တော့ကော်ဖီရဲ့ဆိုโจတွေပေါ့เนาะဟိုဆိုโจဆိုတူပါဟိုသူ့ရဲ့ဒီဘေးထွက်နေနေပေါ့เนาะလုံးဝရင်ပေါ့เนาะဟုတ်ပါဘူးဟိုတန်ဆေးလုံးလေးလေးဖြစ်လာရင်မကောင်းဘူးเนาะအဲကြာတော့ရှင်နေတာသမင်းမစားနိုင်အာဟာရမဖွင့်ပြိုးဘူးမဖွင့်ပြိုးလို့ရှင်ကိုခန္ဓာကြီးတွေမကြည့်တော့ဘူးအញ្ញမဖွင့်ပြိုးဆိုအဲ့လိုလေးဆွဲပြောကြည့်ပေါ့ဟိုတသားမှာကြိုက်တဲ့ဟိုဥမာပေါ့ဟိုဘလုံးသမားကြီးပဲဖြစ်ဖြစ်အတသားကြိုက်တဲ့မြင်းသားကြီးပဲဖြစ်ဖြစ်ဟာတို့ကတို့ဖွင့်ပြိုးနေတာပေါ့အတသားတသားရပေါ့သူငယ်တုန်းကကောင်းကောင်းစားခဲ့လို့စသဖြင့်ဟိုသူတို့ရဲ့စံပြဖြစ်နေတဲ့ပုံကိုယ်ကြီးပေါ့နော်ဆိုကလေးဆိုဒီအချိန်မှာသူစံပြပုံကိုယ်ရဲ့လို့တော့မသိပေမဲ့သူအားကြရတယ်လို့ရှိတယ်ဆိုအဲ့ဒါလေးတွေနဲ့ပြန်ပြီးတော့ဟိုသူဆွဲဆောင်ပြီးတော့လေပြောပြဖို့လိုတယ်အဲ့ဒီခါကျရင်လည်းကျွန်တော်ပုံသူပတ်စာလေးနဲ့ပြောပြရသူစူတာမဟုတ်ပဲနဲ့သူနားလည်အောင်ပြောတဲ့နည်းလမ်းတွေပေါ့အကယ်၍မအဲ့လိုမဟုတ်ဘူးဆိုတော့အဲသူ့ကိုဒါဆောင်နဲ့ပြပြီးတော့တိုင်ပင်ကြည့်ပေါ့နော်ဟုတ်ကဲ့ပါဆရာဟုတ်ကဲ့ကျေးဇူးအပြောပါဆိုရင်ဒါမိဘတွေအနေနဲ့အများကြီးလိုက်နာရမယ့်အချက်တွေပါပါတယ်เนาะပြီးတော့အခုဖုန်းခေါ်ဆိုတဲ့အချိန်လေးပြည့်သွားပြီဖြစ်တဲ့အတွက်ကြောင့်ဖုန်းခေါ်ပေးတဲ့ပရိသတ်တွေအားလုံးလည်းကျေးဇူးများတင်ပါတယ်ရှင်။ပြီးခေတ်သပြုံမီအစီအစဉ်ကနေ Facebook page မှာ post တင်တိုင်းအောက်မှာမေးထားတဲ့ပရိသတ်တွေလည်းအများကြီးရှိပါတယ်။နောက်တစ်ပိုင်းမှာဆိုရင်เนาะပရိသတ်တွေမေးထားတဲ့မေးခွန်းတွေဆရာကနေပြန်လည်ပြီးဖြေကြားပေးသွားအောင်ဖြစ်ပါတယ်ရှင်။